ဒီအသေးဥစ္စာမလုပ်အဲ့ကိုခေါ်မြိုက်တဲ့အချိန်မှာပဲဇက်သေးကိုဖိုးချစ်ကကန်လန်းနဲ့ပြဇက်လေးကဘူးဆိုပြီးတော့ကိုဇက်မှာကျွန်တော်တောက်လျှောက်တခြင်းလိုက်ဆိုတာတနစ်တိတိပဲအခုဒီလည်းစိုးတုံးပဲပေါ့နော်အဲ့အဲ့လိုမျိုးပေါ့တော့အဲ့တော့ချင်းကလုံးဝမစိုးတတ်ဘူးမိုက်ကင်တော့ကျွန်တော်ဆက်တုံနေရအဲ့အဲ့မှာဟိုစင်ပေါ်စတက်တော့အောင်ဆိုနောက်ပိုင်းမှအဲ့လိုရဲသွားတာပေါ့နော်အကိုကဘလောက်ထိစိတ်ကောင်းလဲဆိုအဲကျွန်တော်ဆိုပတ်သက်မရှိဘူးဆိုအကိုမဖို့ပေးရှိတဲ့အဲ့စုချင်းသူချတာစအဲ့အကုန်ပြုတ်ပေးတာအဲ့လိုမျိုးအကိုလက်ထဲမှာလုံးဝတပြားမှမရှိအောင်အဲ့လိုပေးတာအကိုကကျွန်တော်တနှစ်လောက်တော့ပျောက်သွားတယ်ဒါသတိမထားမိကြလို့အဲပထမအဲ့ဇလန်းတွဲပေါ့ပန်းနုတို့ရစပြီးကျွန်တော်ကအမတီဖိုးရောက်သွားတာအမတီဖိုးမှာအဲ့ဇလန်းတွဲကိုကျွန်တော်ရောက်သွားတာဇလန်းတွဲအဲ့ပန်းနုတွေပြီးတော့တခါဝိညာဉ်ရှိုက်တန်ဝင်းကဘာဆိုင်အိမ်哦ဒီဘက်မှာကျွန်တော်ရိုက်တဲ့ဇလန်းတွဲတွေအတားအများရွှေဥစွာဆောင်ရမယ်ဆိုတော့4ဘက်ကိုရောက်သွားတယ်ဒါပေမဲ့ဟိုဘက်မှာလည်းအဲကျွန်တော်ရိုက်ရုပ်ကအရင်များသွားပြီဆိုတော့ကားတိုင်းလိုလိုဖြစ်သွားပြီဆက်ခါကျတော့ဟိုနည်းနည်းလေးတို့လည်းကတ်ချပေးတာပေါ့ကတ်ချပေးတခြားအမှုပညာရှင်တို့ခေါ်သုံးတယ်အဲအဲ့လိုချိန်မှာတော့ကိုကလည်းဒီဘက်ကကြတော့လေကိုဇလန်းတွဲကအတစ်ဖြစ်သွားပြီအဲငါကိုဗီဒီယိုနဲ့ဇလန်းတွဲနဲ့အဲ့လိုအားပြိုင်မှုလို့ရှိတယ်ဆိုတော့ဟိုတစ်နှစ်လောက်ကျွန်တော်ပျောက်သွားတာပျောက်သွားတော့ကျွန်တော်အဲ့လိုလည်းမရှိဘူးဘာလုပ်ရမလဲမသိဘူးပေါ့ဇက်သေးရောက်သွားတာအဲဇက်သေးရောက်ပြီကျွန်တော်ဇက်သေးသချင်းလိုက်ဆိုတာအဲ့ရနေကျွန်တော်အဆိုးတော်ပြုတ်သွားတာအဲ့လိုထူးတော့တူးစမ်းနေတော့ဟိုကိုကဒီအနုပညာနဲ့ပဲအကျိုးပေးတယ်လို့ပဲပြောရမှာပေါ့နော်အာဒီအသေးဥစ္စာမလုပ်အဲ့ကို့ခေါ်မြိုက်တဲ့အချိန်မှာပဲဇက်သေးကိုပိုးချစ်ကကန်လန်းနေပြဇက်လေးကဖို့ဆိုပြီးတော့အဲ့အချိန်မှာအကိုအနှစ်ပါးကမယ်အဝတ်လဲချိန်တို့အကိုဗမာတန်ဆိုပြီးတော့အဲ့လိုမျိုးအရှိတွက်ပေါ့နော်အဲမကခင်အဲကြားမှာကျွန်တော်အဲအခုအဝတ်လဲတဲ့ကြားလေးဒီမှာအဲ့လိုဗမာတန်လေးနှစ်ပုတ်လောက်ဆိုလိုက်သုံးပုတ်လောက်ဆိုလိုက်အဲ့လို stage show မှာကျွန်တော်ဆိုလိုက်အကိုကအဲ့တော့လည်းမဆိုတတ်ဘူးအကိုကတင်းတွန်းနေတာဟိုပြစ်စီနေတာပေါ့နော်အဲအဲ့လိုမျိုးသူလည်းဟိုစာလဲစာနာတတ်တယ်ကိုဆိုတော့အဲအဲ့ရနေပြီးတော့အပြဆက်ကရင်ねကျွန်တော်ဇက်ထဲမှာတစ်နှစ်လောက်ကျော်ကြာသွားတယ်အပြီးတော့ဟုတ်တယ်ပုံမှန်အကိုဇက်မှာကျွန်တော်တောက်လျှောက်တခြင်းလိုက်ဆိုတာတစ်နှစ်တိတိပဲအခုဒီလည်းဆိုတော့မဲပေါ့နော်အဲအဲ့လိုမျိုးပေါ့ဒါအခုအချိန်ကြီးရဲ့အကြောင်းအကိုဇက်နားထားရတယ်ဆိုတော့အဲပြန်ပြီးတော့ပွင့်လင်းရသည်အခုနည်းနည်းဟိုဟာဖြစ်ပြီဆိုတော့ကျွန်တော်ပြန်ဆိုပါပေါ့နော်အဲလိုပေးနိုင်လို့လို့ဖြစ်သွားတာအဲလိုအဲလိုအခုကြည့်နေကြတော့အကိုနဲ့ကအဲဟိုဗိုလ်ချုပ်ပြဇက်ကတဲ့အခါသူအဲဂလုံးစောနေရနေပြီးတော့ကျွန်တော်ကန်းလန်းနေပေါ့နော်ဒီသူလည်းအဲဇလန်းတွဲတွေကြည့်ပြီးတော့အဲပရမရှိမှလည်းသူအများကြီးယူရတာပဲအတူစိတ်ကြိုက်မတွေ့ဘူးပေါ့နော်အဲအဲ့မှာဇလန်းတွဲယူရင်းနဲ့ကျွန်တော်ကိုအဲသူ့အိမ်ကိုလာခဲ့ပေးဖို့ကတ်စတင်ခေါ်ရင်းနဲ့အဲအဲ့မှာသွားပြီးတော့ကျွန်တော်ကတ်စတင်ဝင်လိုက်တာပေါ့နော်အခုရှိမှအဲဒီပြဆက်ကိုကျွန်တော်အဲဟိုလက်တန်းကပြနိုင်တယ်ပေါ့နော်အဲအဲ့ဒီအချိန်ကစပြီးအခုနဲ့ကယဉ်နီးွားတာပေါ့နော်အဲအဲ့လိုမျိုးဇက်ကြတော့လေဘယ်လိုဆိုတော့ကျွန်တော်ကဒီ artist ဒီတရုပ်ဆောင်အမှုပညာဘက်ကလာတယ်ဆိုတော့အဲအကုန်လုံးကဟိုမှာပြိတက်ကရှိပြီးသားလည်းဖြစ်တယ်အဲ့လိုအဲ့လိုကိုတချင်းဆိုတဲ့ခါအစားပေါ့နော်အဲ့တော့ချင်းကလုံးဝမဆိုတတ်ဘူးမိုက်ကင်တော့ကျွန်တော်ဆက်တုံနေရไอ้มาโหสินบอสะตัดตรงอ่ะซุนาวไปมาไอ้หลูเยยทัวร์อ่ะบ่เนาะไอ้มาตีจนโกนันดาอ๋อนี่ไปแล้วไอ้มันดาลาตูญูจ้อลีตะชิงลีตะบုတ်ยีไปเลยไอ้ไอ้ตะบုတ်ลีเนี่ยจนปอกตะชิงขุยลีปอกออกไปบ่เนาะนาวต้อตะจันไอ้อันนี้ซะไปแล้วจนอโซดอโลกได้ยอกซูโกจ้ะเนี่ยตกท้ายนี่แกดีล่ะกูโกชิแกอ้าไปแล้วซะแล้วเอออกูก็เออไอ้หลูเยซุนี่ลุกขึ้นตาบ่กูก็อ้าไปเลยเออโซอตันออซาเลยกาวเนี่ยประมาทันนี่ซุจนเนี่ยไลฟ์แฟดเลยบ่เนี่ยไอ้หลูကိုရဲ့အပေးဟိုတွန်းအပေးမှုတွေပေါ့အဲ့လိုမျိုးဟုတ်ဆက်သမီးကြတယ်ဗတ်တူဆောင်လို့ဘာသာတူတွေတွေ့ကြအောင်ဆိုတိုင်းဝိုင်းကြတယ်ဇက်ကကြတော့သူကမိသားစုပို့ပြီးတော့ဆန်တယ်ကျွန်တော်တို့ဒီအနုပညာလက်ဆိုင်တယ်ဒါဆိုခီးတွေဆိုလဲဒီကာယီဒီဇီးနဲ့ကိုအကိုကာယီဆိုအစ်ပက်ဂျီဒီဇီးနဲ့အကုန်စုပြီးတော့သွားကြတာအဲ့အဲ့လိုမျိုးဟိုလေရင်ဆိုလဲကိုဒီဇီးလုံးငါပြီးတော့အဲ့လိုသွားကြတာဆိုတော့အကုန်လုံးစားတော့လဲဟိုအကူအားစားအဲ့လိုသမင်တန်းစီပြီးတော့စားကြပါဆိုတော့အဲ့လိုမျိုးကိုပကံနဲ့ကိုဆွဲပြီးအဲ့လိုတန်းစီပြီးစားတော့အဲ့တော့ shooting တွေထက်ကိုဒီဇက်ပွင့်ကြတော့မိသားစုဟိုတစုတစည်းတဲ့တနေရာတဲ့ခီးတွေသွားအဲ့လိုတူသွားလို့ဆိုတော့ပို့ပြီးတော့ဟိုຫນွေထွေးကြတယ်အဲ့အဲ့လိုမျိုးပေါ့ဟိုခွဲခြားဆက်ဆံခြင်းကတော့မရှိဘူးအကူကိုတိုင်းကလည်းမရှိဘူးအကူကသူ့ချီမှာသူ့လဲဒီဟင်းနဲ့ဒီသမင်နဲ့ပဲစားတယ်ဇက်မင်းသားမင်းသမီးတွေဒီကဇက်ထဲကအပွဲတွေကစားအကုန်ဇလုံးတန်းစီပြီးဆွဲကိုပကံကိုဆွဲပြီးအဲ့လိုတန်းစီအဲ့လိုရောဇက်ပင်မှာကြတော့ခွဲခြားမှုဆိုတာရှိဒါပေမဲ့တော့အကူကတော့ဒီတာကောင်တယောက်ပီတာအောင်ပီတာရတယ်ပေါ့နော်အဲဒီကျွန်တော်တွေ့ဦးသည်များတယ်ပါတော့အကူကဘယ်လောက်ထိစိတ်ကောင်းလဲဆိုအဲကျွန်တော်ဆိုပတ်သက်မရှိဘူးဆိုအကူမဖို့ပေးရှိတဲ့အဲစုချင်းသူချတာစအဲအကုန်ပြုတ်ပေးတာအဲအဲ့လိုမျိုးအကူလက်ထဲမှာလုံးဝတပြားမှမရှိအောင်အဲ့လိုပေးတာအကူကတခါကျရင်မရှိဘူးမလားကိုသွားကြတော့ပြီဆိုတော့အမရှိရှိရဲ့စီအကူအကူလူကြီးကယူပေးချီးပေးအဲ့လိုပေးပြီးအကူကမဟုတ်ဘူးပေးတာတကယ်အကျွေးတင်ခံပြီးတော့အဲ့လိုပေးတာဆိုတော့အကူတကယ်တကယ်လေးစားတာအကူတော့ဟုတ်အဲ့တော့ဒီနေ့ကျတော့အဲ့လိုကိုကိုင်းဒီပါလေ
အဲနောက်ပိုင်းကျွန်တော်အကူနဲ့နောင်တွင်ဥဒန်းတင်စီစီပြောတော့เนาะအဲမြက်လေးအကယ်ဒမီရတဲ့ကအဲအဲ့ကလေးတကားစုံတယ်ပေါ့အကူနဲ့အပြိုင်ပုံစံမျိုးလေးပေါ့အဲ့မှာကဆရာဝန်နေရာကနေပြီးတော့ကျွန်တော်ကအဲတရုတ်ဆောင်ပေးရအဲအဲ့မှာဟိုတော်တော်လေးကောင်းတယ်လေဒီစကား public object ခဲ့ကျွန်တော်အဲ့အဲ့ကားမှာတော့အကူနဲ့ဒါဟိုစုံတယ်နောက်ပိုင်းပြဿက်တွေတော်တော်များများအကူနဲ့ဟိုဆိုအားလုံးပြဿက်ဆို၄၅ခုလောက်ရှိမယ်အမေကားသမားပြဿက်တိုင်းနဲ့ပေါက်ခဲ့တယ်ပေါ့နော်ဒီကျွန်တော်တို့ဒီပြဿက်လောကမှာလည်းအောင်မြင်ခဲ့တယ်အဲအဲ့လိုမျိုးပေါ့ဟုတ်ဟုတ်ပါအဲ့ကိုကိုကြီးဆက်မှာဆင်းပြီးတော့နောက်ထပ်ဆက်တွေရောသွားဖို့အကန်းလန်းတယ်အဲ့ဒါနောက်ထပ်ဆက်တွေကအဲ့လိုမျိုးကျွန်တော်ပြဆက်ကဖို့ကန်းလန်းတယ်ဟိုတချင်းလောက်ပဲကျွန်တော်ဆိုတာကျွန်တော်လည်းဟိုဟာဖြစ်တာရယ်ကျွန်တော်ကပြဆက်ကိုအခုဆက်တစ်ခုပဲကျွန်တော်ကတာပါလို့ကျွန်တော်ကဟိုအဲဒီဘက်မှာရုပ်ရှင်ဘက်ကလည်းပြန်ပြီးတော့ဒီဘက်ကဇလန်တွဲတွေကလည်းပြန်ခေါ်တယ်ဟိုတခြားအခု channel တွေကလည်းကျွန်တော်ပြန်ခေါ်တယ်ပေါ့အခုမဟာတို့ကျွန်တော်ဒီဘက်ဟိုပေါ်ကျွန်းတို့ပါတော့လည်းခေါ်ရဲဆိုတော့ကျွန်တော်ဒီဘက်ရုပ်ရှင်နဲ့ဟိုကိုရုပ်ဟိုကိုဝါသနာပါတဲ့ဒီသေုပ်ဆောင်လောက်ကတော့မစွန့်လွတ်နိုင်ဘူးလေအဲ့တော့ဟိုဟိုဘက်ကြတော့လေအကူကန်းလိုက်ရင်တော့အကူဆက်တစ်ခုမှပဲကျွန်တော်ကပြဆက်ကားပေါ့တခြားအဲ့ဒီဆက်တွေကတော့ကန်းလန်းတာကြီးရှိတယ်ဒါပေမဲ့ဟိုမကပြုတ်ခဲ့ပေါ့နည်းနည်းငင်းခဲ့တော့ပေါ့ဟုတ်အခုနောက်ပိုင်းအောင်စုံပြစ်သေးတာအကူနည်းတော့မစုံပြုတ်ပေါ့ဒီကာလအတွင်းမှာဆိုတော့အကူနည်းကတော့တစ်နှစ်ဥစ္စာဆောင်3နှစ်လောက်ရှိပေါ့ကိုပိဖြစ်ပြီးဟိုဟာဖြစ်တဲ့အချိန်လေးတော့စုံနိုင်သေးတယ်။ကိုပိကျွန်တော်တို့ password ပြီးတော့တစ်ခေါက်စုံပြီးတော့နောက်ပိုင်းမစုံပြုတ်ဘူးပေါ့နော်။အဲအဲ့လိုမျိုး။ password set တွေများပြန်ပြီးဟိုဟာပြန်လဲပတ်ပတ်။ဟိုတွေပြန်လက်တွဲပါ။ပြန်လက်တွဲမှာပါ။အခုအခု set ပဲပြန်ရအောင်ဟုတ်ပါဟုတ်ပါ။